มิงลาวาชินမြန်မာ space time နဲ့ညိုဆိုပါတယ်ပရိသတ်များနေကောင်းကြမှာကြပါရဲ့လားကဘာပေါ်မှာသစီတင်းမောတွေအကြောင်းကိုမကြာခဏကြားဖူးကြမှာပါအများစုဟာဟိုးရာစုနှစ်ပေါင်းများစွာကပုံပြင်လိုလိုဒါနာရီလိုလိုအကြောင်းအရာတွေဖြစ်ပါတယ်ကျမတို့မြန်မာ space time ကနေအခုလိုစိတ်ဝင်စားစရာနဲ့ထူးခြားစမ်းပြပြီးလူသိနေတဲ့အကြောင်းတွေကိုမပြတ်တင်ဆက်သွားမှာဖြစ်ပါတယ်ဒါကြောင့်ဒီဗီဒီယိုကလစ်လေးရဲ့အောက်က subscribe ကိုနှိပ်ထားပေးမယ်ဆိုရင်တော့ကျမတို့တင်ဆက်ပေးတဲ့ဗီဒီယိုကလစ်တိုင်းကိုပရိသတ်တွေမြင်တွေ့ကြရမှာဖြစ်တယ်လို့ဥစွာတည်င်းကောင်းပါလိုက်ပါတယ်ရှင်တင်မော်ရီရဲ့ထူးခြားစမ်းပြတဲ့သမိုင်းမှာ The Flying Dutchman နဲ့ SS Orange Medan တင်မော်ရီလိုပဲမှတ်တမ်းဝင်တဲ့တင်မော်တစည်းကတော့ Mary Celestie ဆိုတဲ့တင်မော်ပဲဖြစ်ပါတယ်သူရဲ့ထူးခြားချက်ကလည်းတမျိုးစမ်းပြပါတယ်ပညာရှင်များကအဖြေမျိုးမျိုးတွက်ထုတ်ဖို့ကြိုးစားခဲ့ကြပေမဲ့လုံလောက်တဲ့အဖြေမရခဲ့ပါဘူး182တန်ရှိနပင်တိုင်ရွက်တင်ဘောတစည်းဖြစ်ပြီးအရှေ100ပေအနံ23ပေနဲ့အမြင့်72ပေအရွယ်အစားရှိပါတယ်ကနေဒါနိုင်ငံပိုင်နက်ဖြစ်တဲ့ Nova Scotia ကကျွန်းတစ်ခုမှာ1862ခုနှစ်ကတည်ဆောက်ခဲ့တာဖြစ်ပါတယ်တင်ဘောရဲ့ပထမဆုံးခရီးစဉ်ကစလို့ပြဿနာပေါင်းစုံကြုံခဲ့ရပါတယ်တင်ဘောရဲ့ပထမဆုံးကပတိန် Robert McClellan ဟာတင်ဘောလိုက်ဖို့စာချုပ်ချုပ်ပြီးကိုယ့်ရဲ့အကြံမှာနမိုနီးယားရောဂါရခဲ့ပါတယ်တင်မော်ရဲ့ပထမဆုံးခရီးစဉ်အတွင်းမှာပဲတည်ဆုံးခဲ့တဲ့အတွက်သူ့နေရာမှာဂျွန်ဘာခါဆိုသူနဲ့အစားထိုးလိုက်ရပါတယ်ဒုတိယမြောက်ခရီးစဉ်မှာလည်းပဲငါးဖန်းတင်မော်တစ်စီးကိုတိုက်မိလို့တင်မော်ပျက်စီးရပြန်ပါတယ်ပျက်စီးတဲ့တင်မော်ကိုတင်မော်ချင်းမှာပြုတ်ပြင်နေစဉ်အတွင်းမှာပဲမီးလောင်လို့အစိတ်ပိုင်းတချို့ထပ်ပြီးပျက်စီးရပြန်ပါတယ်တင်မော်ကိုပြန်လဲပြုတ်ပြင်ပြီးတဲ့နောက်ကုန်တင်လုပ်ငန်းလုပ်ဖို့ခရီးထွက်ရပြန်ပါတယ်ဒီခရီးစဉ်မှာလည်းတခြားတင်မော်ကိုတိုက်မိပြန်တဲ့အတွက်တင်မော်ကပတိန်ကိုအလုတ်ထုတ်ပစ်ခဲ့ရပါတယ်အထက်ပါဆိုးရွားမှုတွေကိုဆက်တိုက်ကြုံပြီးတဲ့နောက်မှာတော့ Mary Celestie တင်ဘောရဲ့အခြေအနေပြန်လည်ငြိမ်သက်လာခဲ့ပြီးဘာမှဆိုးဆိုးရွားရွားမဖြစ်တော့ပဲအလုတ်ကောင်းစွာလုပ်နိုင်ခဲ့ပြီးတော့တင်ဘောပိုင်ရှင်အတွက်အမျက်များစွာကိုရှာဖွေပေးနိုင်ခဲ့ပါတယ်တင်ဘောခရီးကတော့ America အလဲပိုင်းနဲ့တောင်အမေရိကတဝက်ဖြစ်ပါတယ်တင်ဘောရဲ့အထူးဆန်းဆုံးအဖြစ်ပြက်ကတော့1852ခုနှစ်မှာစတင်ခဲ့ပါတယ်အဲ့ဒီအချိန်တုန်းကတင်ဘောကပတိန်ဘရစ်ဆိုသူဖြစ်ပါတယ်သူဟာတင်ဘောမထွက်မီမှာသူ့တငယ်ချင်းကပတိန်တယောက်ဖြစ်တဲ့အိုလီဗာဒဲဗူးနဲ့ညစာစားခဲ့ပါတယ်အိုလီဗာဒဲဗူးကဒိုင်ဂရက်ရှီယာတင်ဘောရဲ့ကပတိန်ဖြစ်ပြီးသူတို့နှစ်ဦးသွားရမယ်လမ်းကြောင်းကအတူတူဖြစ်ပါတယ်ဒါပေမဲ့မယ်ရီဆလက်စီယာတင်ဘောကကပတိန်ဘရစ်စနီးနဲ့တမီးဖြစ်သူတို့အပြင်ဝါရင်တင်မောရာ9ယောက်နဲ့အတူတပတ်စောထွက်ခဲ့ပြီးဒိုင်ဂရက်ရှီယာကတော့ကုန်တင်ရင်စိတ်ကမ်းမှကြံခဲ့ပါတယ်ခရီးစဉ်ကတော့နယူးယောက်စိတ်ကမ်းကနေအီတလီဂျီနိုအာမြို့ကိုသွားရမှာဖြစ်ပြီးအတ္လန်တိတ်တမုတ်တရားကိုကြော်ဖြတ်သွားရမှာဖြစ်ပါတယ်နောက်တစ်ပတ်မှာတော့အိုလီဗာဒဲဗူးဟာတင်မောနဲ့အတူဂျီနိုအာစိတ်ကမ်းကိုထွက်လာခဲ့ပါတယ်လမ်းတစ်လျှောက်ရာသီဥတုကောင်းမွန်တာကြောင့်အေးအေးဆေးဆေးကြော်ဖြတ်နိုင်ခဲ့တာပေါ့ရက်20ခန့်ထွက်ခွာလာပြီးတဲ့နောက်ထူးဆန်းမှုတစ်ခုကိုစတွေ့ပါတော့တယ်ဒါကတော့ငားမိုင်အကွာမှာထူးဆန်းတဲ့တင်မောတစည်းကိုတွေ့လိုက်ရတာပါပဲတင်မောဟာလမ်းကြောင်းအတိုင်းတက်တဲ့မတွားပဲဘယ်ညာရိမ့်ထိုးပြီးသွားနေတဲ့အတွက်ကြောင့်ဖြစ်ပြီးတင်မောရွက်တွေဟာလည်းစုတ်ပြတ်နေပါတယ်ပဲ့နှင်းဖြစ်သူကိုမှန်ပြောင်းပေးကြည့်တော့လဲသူမြင်တဲ့အတိုင်းပဲမြင်တယ်လို့ဆိုပါတယ်ဒါကြောင့်အဲ့ဒီတင်မောနဲ့ကြိုက်လေးရအကွာအဝေးခန့်အထိမောင်းနေပြီးစောင့်ကြည့်တဲ့အခါမှာတော့တင်မောပေါ်မှာတစုံတယောက်မှမတွေ့ရတော့ပါဘူးတင်ဘောကလည်းသူ့တငယ်ချင်းရဲ့တင်ဘောမယ်ရီဆလက်စီဖြစ်နေတာတွေ့ရပါတယ်ဒါကြောင့်တင်ဘောစီကိုတက်ရောက်ချီရှုတဲ့အခါမှာတော့တင်ဘောတစ်စီးလုံးဆူဆွတ်နေပြီးရှုပ်ပွားနေတာကိုလည်းတွေ့ရပါတယ်တင်ဘောထဲမှာရေသုံးပေခန့်ဝင်နေပေမဲ့လည်းတင်ဘောကတော့ကြန့်ခိုင်စွာရှိနေသေးတာကိုတွေ့ရပါတယ်အရက်စီ1900နဲ့တလုံးကိုတင်ထားတဲ့ကုံလောင်ခန်းမှာလည်းပိတ်လျက်ပဲရှိနေတယ်လို့တင်ဘောရာတို့ရဲ့အဖိုးရံပစ္စည်းတွေဟာလည်းခြေရလက်ရမပြတ်ရှိနေပါတယ်အသက်ကလေးမရှိတော့ပေမဲ့တူလောင်ထားတဲ့စားစရာနဲ့ရေတွေကတော့ဒီတိုင်းပဲရှိနေပါသေးတယ်ခြုံကြည့်လိုက်ရင်တော့အသက်ကလေးနဲ့ချက်ချင်းထွက်ပြေးသွားကြတယ်လို့ယူဆရပါတယ်ဒါပေမဲ့မေခွန်းများစွာဟာမေးနေစရာရှိနေပါတယ်ဘာအကြောင်းကြောင့်လို့ချက်ချင်းထွက်ပြေးရတာလဲထွက်ပြေးတဲ့အခါမှာလည်းရေနဲ့အစားအစာတွေပစ္စည်းတွေကိုပါလို့မယူသွားခဲ့တာလဲဘာကြောင့်တင်းဘောဘောကလူတွေအကုန်လုံးပျောက်ဆုံးသွားရပါသလဲဒီမေခွန်းတွေအတွက်အဖြစ် theory များစွာကိုထုတ်ခဲ့ပါတယ်လက်အခံဆုံး theory ကတော့အရက်စီတွေတစိမ့်စိမ့်ယိုပေါ့မှုစဖြစ်တာကိုကြောက်လန့်ပြီးတဲ့နောက်တင်းဘောဘောကလူတွေအကုန်ထွက်ပြေးပြီးတည်ဆုံးခဲ့ကြတယ်ဆိုတဲ့ theory ပါပဲဒီ theory ကိုလက်မခံသူတွေ
မြားစွာရှိနေပါတယ်အရက်စီ1900နဲ့တလုံးရှိတဲ့အနေနဲ့၉လုံးမှသာအရက်များမရှိတော့တာကြောင့်ပဲဖြစ်ပါတယ်တကယ်လို့ပောက်ကွဲခဲ့လို့တင်းမောကိုစောင့်ကြည့်ရင်ဘာမှမဖြစ်မှန်းတွေ့ခဲ့ရမှာပါဝါရင့်တင်းမောသားတွေဖြစ်ရတဲ့ဘာကြောင့်တင်းမောဘော်ကိုပြန်မတက်နိုင်ကြပါသလဲနောက်တစ်ခုကတော့ဘင်လေတပြတွေနဲ့တွေ့ဆုံခဲ့တဲ့ဆိုတဲ့အယူဆတစ်ခုပါပဲဒါပေမဲ့ဒါကိုလည်းလူတွေကလက်မခံကြပါဘူးတပြတွေကပါကြောင့်အဖိုးတံပစ္စည်းတွေမယူသွားပဲခြေရလက်ရမပြတ်ပဲထားခဲ့ကြသလဲရာဒီဥတုတာယာပါလျက်နဲ့ပါကြောင့်ရွက်တွေကဆိုးရွားစွာဆုတ်ပြတ်နေရပါသလဲစသည်စသည်ဖြင့်မေခွန်းတွေကိုပညာရှင်တွေရှင်းလင်းအောင်မပြေနိုင်ခဲ့ကြသလိုတင်မောကက်ပတိန်မီတာစုနဲ့တင်မောရာတွေအလုံးဟာလည်းဘာတဲလွန်စားမှမရှိပဲပျောက်ဆုံးသွားခဲ့ရပါတယ်သူတို့ဘာတွေဖြစ်ခဲ့တယ်လဲဆိုတာကတော့သူတို့ကိုယ်တိုင်မှပဲသိနိုင်မှာဖြစ်ပြီးကြံရစ်သူတွေအတွက်တော့မယ်ရီဆလက်စီတင်ဘောဟာပဟေလိတစ်ခုအဖြစ်ကြံရစ်ခဲ့ပါတယ်မယ်လီဆရက်စီတင်ဘောဟာပိုင်ရှင်၁၉ဦးပြောင်းလဲသွားတဲ့တိုင်အောင်မတော်တဆမှုတွေနဲ့ကန့်ဆိုးမှုတွေဆက်တိုက်ဖြစ်ပြီးတဲ့နောက်ဆုံးပိုင်ရှင်ဟာတော့1885ခုနှစ်မှာတင်ဘောကိုအပြည့်တိုင်ဖျက်ဆီးလိုက်ရပါတော့တယ်မင်္ဂလာရှိသောနေ့ရက်လေးတွေပိုင်ဆိုင်နိုင်ကြပါစေ